ဘရာဇီးလ်နဲ့ပီအက်ဂျီတင်းရဲ့တိုက်စစ်မှုနေမှာကမ္ဘာအကောင်ဆုံးဂိုဒမားတွေနဲ့ထိတိုက်ရင်ဆိုင်ခဲ့ဘူးသူဖြစ်ပါတယ်ဘူဖွန်ကာစီလက်နူဟာတို့အပါအဝင်နာမည်ကျော်ဂိုဒမားတော်တော်များများကိုနေမှာဟာပြိုင်ဘက်အဖြစ်ရင်ဆိုင်ခဲ့ဘူးပါတယ်ဒါဆိုရင်နေမှာရင်ဆိုင်မှုတဲ့ဂိုဒမားတွေထဲမှာအကောင်ဆုံးဂိုဒမားကဘသူများဖြစ်နိုင်မလဲဘူဖွန်လားကာစီလက်လားဒါမှမဟုတ်အခြား
ကျွန်တော်တို့ကမ္ဘာလုံးမှာဗတူအကောင်ဆုံးလဲလို့မေးမြန်းခဲ့ရာနေမကဗီတာဗတ်ဒက်လို့ပြောကြားခဲ့ပါတယ်တကယ်ကိုအန်အောစရာပါပဲကိုယ့်ရဲ့အသင်းပေါ်ဟောင်းကိုအကောင်ဆုံးဂိုးသမားအဖြစ်ရွေးချယ်မယ်လို့ဗတူမှထင်မှတ်ထားမှာမဟုတ်ပါဘူးလာမာစီယာအကယ်ဒမီထွက်ထုတ်ကုန်တစ်ခုဖြစ်တဲ့ဗီတာဗတ်ဒက်ဟာနီးပြကွာရီယိုလာရဲ့လက်အောက်မှာဘာစီလိုနာအသင်းဖုံးမီနေလာတောက်ခဲ့စဉ
ကစားရမလဲဆိုတာကောင်းကောင်းသိရှိသူတယောက်ဖြစ်ပါတယ်။ဂွာရီယိုလာကအင်တာဗျူးတစ်ခုမှာကျွန်တော်တို့အသင်းရဲ့တိုက်စစ်ကဗက်ဒစ်စီကစတင်တာပါလို့ပြောဆိုခဲ့ပူပါတယ်။ဗက်ဒစ်ဟာဘာစီလိုနာအသင်းနဲ့အတူပွဲပေါင်း900တုံးဆက်6ပွဲမှာတွင်းကို400လေးဆက်တကိုးသာခွင့်ပြုပေးခဲ့ရပြီးချန်ပီယံလိဂ်3ချိန်အပါအဝင်အဓိကစူပလာ20တလုံးစုခိုးရရှိခဲ့ပါတယ်။နေ့မှာစန်တိုသင်မှာကစားစဉ်တော့က ဖီဒါဗက်ဒစ်ရဲ့ဘာစီလိုနာအသင်းနဲ့2007ကလပ်တိုက်ကြီးများဖလားဖိုင်နယ်မှာဆုံတွေ့ခဲ့တာဖြစ်ပါတယ်။အဲဒီပွဲစဉ်မှာဘာစီလိုနာအသင်းဟာစန်တိုအသင်းကိုဂိုးပြတ်အနိုင်ရရှိခဲ့ပါတယ်။အဲဒီချိန်တုန်းကနေမဟာတောင်အမေရိကတိုက်ရဲ့အတိုးတက်ဆုံးကစားသမားအဖြစ်အသင်းကြီးတွေရဲ့စောက်ကြည့်ခြင်းကိုခံနေရခြင်းဖြစ်ပါတယ်။အဲဒီပွဲစဉ်ကိုနာမည်ကြီးမီဒီယာတွေကတော့မက်ဆီနဲ့နေမ
အနိုင်ရခဲ့ပါတယ်။ပထမပိုင်းမှာတဲ့မက်ဆီ၊ဖာဘရီဂတ်၊ဇာဘီရိုရဲ့အတွင်းကိုနဲ့ဆန်တိုအတွင်းကို3ဂိုးပြတ်ဦးဆောင်ထားနိုင်ခဲ့ပါတယ်။ဒုတိယပိုင်းမှာတော့နီမာဟာအခွင့်အရေးတစ်ချိန်ရရှိခဲ့ပြီးဘာစီလိုနာအတင်းရဲ့ဂိုးသမားဘတ်တင်နဲ့တဦးချင်းထိတိုက်တွေ့ဆုံခဲ့ကခြေပါကိုတွင်းယူဖို့ကြိုးစားခဲ့ပေမဲ့လည်းစပိန်ဂိုးသမားကတော့နီမာရဲ့အတွင်းကိုအာအသင့်ပွဲကာကွယ်နိုင်ခဲ့ပါတယ်။အရင်ပွဲစဉ်မှာနီမာရဲ့ဆန်တိုအသင်းဟာရှုံးနေခဲ့ပေမဲ့နီမာကတော့ဘာစီလိုနာအသင်းရဲ့ပြည့်မှတ်ကစားသမားဖြစ်လာခဲ့ပါတယ်။နှစ်နှစ်အကြာမှာတော့နီမာကိုဘာစီလိုနာအသင်းကစံချိန်တင်ပြောင်းရွှေ့ရေးတရက်နဲ့ခေါ်ယူခဲ့ပြီးနီမာနဲ့ဘက်တစ်စ်တို့ဟာအသင်းမော်ရီဖြစ်လာခဲ့ပါတယ်။သူတို့နှစ်ဦးဟာအသင်းမော်ရီဖြစ်သွားပြီးတဲ့နောက်အပတိုင်းလေးကြိမ်အစီအစဉ်မှာတွေ့ဆုံခဲ့ကြပြီးတယောက်နဲ့တယောက်အမြင်တွေဖလှယ်ခဲ့ကြပါတယ်။ဘက်တစ်ဟာနီမာရင်ဆိုင်ခဲ့မှုတဲ့ဂိုးသမားတွေကအကောင်းဆုံးကိုယ်သမားတယောက်ဖြစ်သလိုနီမာကလည်းအကောင်းဆုံးကိုယ်သမားတွေကိုဘယ်လိုအနိုင်ယူရမလဲဆိုတာဗက်တစ်စီကလေ့လာခဲ့ပါတယ်။